ချန်ပီယံလိရှုံးထွက်ဒုတိယကြော့ဇာတာပရိမတ်ပိုင်ပွဲစဉ်တွေမှာတော့မန်စီးတီးနဲ့စပါအင်္ဂလန်နှစ်သင်းလုံးအင်ကွင်းရှုံးပွဲတွေကြုံတွေ့ခဲ့ပြီးစပါကတော့ရှုံးထွက်အဆင်မှာပဲချန်ပီယံလိကိုကြောခိုင်းသွားရပြီဖြစ်ပါတယ်။စပါအသင်းဟာပထမပိုင်းမှာဂျူဗင်တပ်စ်အသင်းကိုအဖက်ဖက်ကအသာစီးယူကစားနိုင်ခဲ့တယ်လို့ဦးဆောင်ဂိုးလည်းရရှိခဲ့ပေမဲ့ဒုတိယပိုင်းမှာပြန်ပေးလိုက်ရတဲ့ဂိုးတွေကြောင့်ရှုံးနေခဲ့ရတာပါ။စပါအတွက်ဦးဆောင်ဂိုးကတော့နောက်ပိုင်းပွဲစဉ်တွေမှာစပါအတွက်တောက်လျှောက်ခြေစွမ်းပြနေတဲ့ဆွန်ဟောင်းမင်းကပွဲချိန်39မိနစ်မှာထရီပီးယားရဲ့ပေးပို့မှုကနေပိတ်သွင်းရယူပေးခဲ့တာပါ။အဲ့ဒီနောက်ပိုင်းမှာလည်းစပါအသင်းအခွင့်အရေးတချို့ရခဲ့ပေမဲ့အသုံးချနိုင်ခြင်းတော့မရှိခဲ့ပါဘူး။ဒုတိယပိုင်းအစမှာလည်းစပါအသင်းကတော့ဂျူဗင်အသင်းကိုဖိအားပေးကစားနိုင်ခဲ့ပါတယ်။ပွဲချိန်မိနစ်60နောက်ပိုင်းမှာတော့ဂျူဗင်နီးပြအယ်လီဂရီကမာဒရီဒီနဲ့ဗီနာဒီယာတို့နေရာမှာအစာပိုနဲ့လက်စတိန်နာတို့ကိုထည့်သွင်းခဲ့ပြီးတိုက်စစ်ကိုမြင့်တင်ခဲ့ပါတယ်။အဲဒီနောက်ပိုင်းဂျူဗီအသင်းတိုက်စစ်ဆင်မှုတွေတိတိတသားကောင်းလာပြီးပွဲချိန်64မိနစ်မှာခီရီယာရဲ့ခေါင်းတိုက်ချပေးမှုကိုဖွေးကွာအင်ကပိတ်သွင်းပြီးခြေပကိုရယူပေးခဲ့ကပွဲချိန်69မိနစ်မှာဟီကွာအင်ရဲ့ပေးပို့မှုကနေဒီဘာလာကလူကြုံထောင်ချောက်ကိုဖျက်ပြေးပြီးဂိုးသမားနဲ့တအိုးချင်းအတွေ့မှာအပိုင်ကန်သွင်းယူပြီးအနိုင်ကိုရီရယူပေးခဲ့တာပါ။ပွဲချိန်ပြေကန်နေမှာဟာရီကိန်းရဲ့ခေါင်းတိုက်ချက်၉တိုင်ထိပြီးပြန်ထွက်ခဲ့တာကြောင့်စပါအသင်းနစ်နာခဲ့ရပါတယ်။ဖေဆယ်အသင်းကိုအဝေးကွက်မှာ၄ဂိုးပြတ်အနိုင်ရထားတဲ့မန်စီးတီးအသင်းဟာလည်းအင်ကွက်မှာတော့ရှုံးပွဲကြုံတွေ့ခဲ့ရပါတယ်။မန်စီးတီးအတွက်ပွဲအစ၈မိနစ်မှာပဲဂျေဆူကအနီးကပ်ပိတ်သွင်းပြီးဦးဆောင်ကိုရယူပေးခဲ့ပေမဲ့ဘေဆယ်အတွက်အက်ဒူနစ်စီနဲ့မိုက်ကယ်လန်စတိုကပွဲချိန်18မိနစ်နဲ့51မိနစ်တို့မှာခြေပကိုနဲ့အနိုင်ကိုတွေရယူပေးခဲ့တာကြောင့်မန်စီးတီးအသင်းရှုံးနေခဲ့ရတာပါ။ဒါပေမဲ့ပထမပွဲတော့ကဂိုးပြတ်အနိုင်ရထားတဲ့မန်စီးတီးအသင်းပဲနှစ်ကြော့ပေါင်းရလ5ဂိုး2ဂိုးနဲ့ควอเตอร์ไฟนอลကိုတက်ရောက်သွားနိုင်ခဲ့ပါတယ်။